မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့တစ်သီးတွေနဲ့ပတ်သက်တဲ့ English ဝေါ်ဟာရများအကြောင်း Part 1လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့တစ်သီးကို English လို့ F R U I T fruit တစ်သီး F R U I T fruit တစ်သီးတွေအများကြီးဖြစ်သွားပြီးတစ်သီးတစ်လုံးထပ်ပိုသွားပြီးဆိုလို့ရှိရင်တော့ fruit မှာ s ပေါင်းပေးရတယ် F R U I T S fruits တစ်သီးများ F R U I T S fruits တစ်သီးများနောက်တစ်လုံးကတော့ပန်းသီးကိုတော့ A P P L E apple ပန်းသီး A P P L E apple ပန်းသီးနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ A P R I C O T apricot တရုတ်ဇီးသီး A P R I C O T apricot တရုတ်ဇီးသီးတစ်တော်သီးကိုတော့ A S I A N Asian P E A R pear Asian pear တစ်တော်သီး A S I A N Asian P E A R pear Asian pear တစ်တော်သီးထောပတ်သီးကိုတော့ A V O C A D O avocado ထောပတ်သီး A V O C A D O avocado ထောပတ်သီးငှက်ပျောသီးကို B A N A N A banana ငှက်ပျောသီး B A N A N A banana ငှက်ပျောသီးနောက်တစ်လုံးကတော့တခွားမွေးမှာမှလိမ္မော်ရောင်တခွားမွေးကို C A N T A L O U P E cantaloupe တခွားမွေး C A N T A L O U P E cantaloupe တခွားမွေးမှာအစိမ်းရောင်ဖြစ်နေတဲ့တခွားမွေးအစိမ်းရောင်တခွားမွေးကိုတော့ H O N E Y D E W honeydew တခွားမွေး H O N E Y D E W honeydew တခွားမွေးနောက်တစ်လုံးကြည့်ရအောင် C H E R R Y cherry သီး C H E R R Y cherry သီးနောက်ဆုံးတစ်လုံးကတော့တစ်ဧသီးကို English လို့ C H E S T N U T chestnut တစ်ဧသီး C H E S T N U T chestnut တစ်ဧသီး Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခါလိုက်ပြောကြည့်ရအောင်ပထမအဆုံးတစ်လုံးကတော့တစ်သီးတစ်လုံးတည်းဖြစ်တယ်ဆိုလို့ရှိရင် fruit တစ်သီးတစ်လုံးတည်းပိုသွားပြီးတစ်သီးတွေအများကြီးဖြစ်သွားရင်တော့ s လေးပေါင်းပေးရတယ် fruits တစ်သီးများပန်းသီးကို apple နောက်တစ်လုံးကတော့ apricot တရုတ်ဇီးသီးတစ်တော်သီးကိုတော့ Asian pear ထောပတ်သီးကို avocado ငှက်ပျောသီးကို banana တခွားမွေးဆိုတာရှိတယ်တခွားမွေးမှာလိမ္မော်ရောင်ဖြစ်နေတဲ့တခွားမွေးကို cantaloupe အစိမ်းရောင်တခွားမွေးကိုတော့ honeydew cherry သီးကို cherry တစ်ဧသီးကိုတော့ chestnut ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်